တခါတော့ငါတောထဲမှာနေထိုင်တဲ့ဖာအုပ်စုတစုရှိပါတယ်။အဲ့ဒီဖာအုပ်စုတစုဟာရေခမ်းရှိတဲ့နေရာကိုလိုက်ရှာနေကြပါတယ်။ကန်ဆိုးစွာနဲ့ပဲအဲ့ဒီဖာအုပ်စုတွေကဖားလေးနှစ်ကောင်ဟာအရန်နဲ့တဲ့ဂျင်းလေးချင်းတွေကိုပြုတ်ကျသွားပါတယ်။အဲ့ဒီအချိန်မှာအဲ့ဒီဖားလေးနှစ်ကောင်ကအဲ့ဒီဂျင်းလေးကနေပြီးတော့ခုံထွက်ဖို့ယုံထွက်ဖို့စူးစမ်းနေကြပါတယ်။သူတို့ဟာခုံနိုင်တယ်များခုံပြီးတော့ထွက်ဖို့စူးစမ်းနေကြပါတယ်။အဲ့ဒီအချိန်မှာပဲသူတို့ဖားအုပ်စုတွေကဖားတွေကလည်းဒီဖားလေးနှစ်ကောင်ကိုမုံနဲ့အတွက်သူတို့ဟာဝိုင်းပြီးတော့အော်နေကြပါတယ်။ဘာအော်နေကြသလဲဆိုတော့မင်းတို့ခုံထွက်မလာနဲ့မင်းတို့အဲ့ဒီထဲမှာနေလိုက်တော့တေးလိုက်တော့မင်းတို့ဘလို့ပဲခုံထွက်ထွက်ဘာမှမဖြစ်နိုင်ဘူးဘာမှရမှာမဟုတ်ဘူးဆိုပြီးတော့ဝိုင်းပြီးတော့အော်နေကြပါတယ်။ပထမဖားလေးကတော့ဒီဖားတွေရဲ့အော်တဲ့အတန်ကိုကြားပြတော့မှစိတ်ညစ်ပြတော့မှခုံနေရကနေပြီးတော့လက်လျှော့လိုက်ပါတယ်။လက်လျှော့လိုက်တဲ့အခါမှာပဲသူဟာတေဆုံးသွားခဲ့ပါတယ်။နောက်ထပ်ဖားလေးတကောင်ကတော့ဒီဖားတွေအော်လေးလေးသူဟာပို့ပြီးတော့ခုံလေးတွေဖြစ်ပါတယ်။အဲ့တော့နောက်ဆုံးတော့သူဟာခုံပြီးတော့မှအဲ့ဒီတွင်းထဲရနေပြီးတော့မှထွက်ခဲ့နိုင်ခဲ့ပါတယ်။ဒီဖားလေးနှစ်ကောင်မှအနေထားတစ်ခုကအတူတူပဲဖြစ်ပါတယ်။ဒါပေမဲ့ပထမတကောင်ကတော့သေဆုံးသွားတယ်။ဒုတိယတကောင်ကတော့အဲ့ဒီဂျင်းလေးကနေပြီးတော့ရောက်အောင်ခုံထွက်နိုင်ခဲ့တယ်။ဒီထဲမှာရှိတဲ့ဖားအုပ်စုတွေဟာအံ့ဩနေကြတယ်။သူတို့ဟာဒီဖားလေးကိုထွက်မလာနိုင်အောင်ဒီဖားလေးကိုသေအောင်အမုန်းကြီးရနေနဲ့ဝိုင်းအော်ရင်ပဲသူဟာထွက်လာနိုင်ခဲ့တယ်။ဘာကြောင့်လဲဆိုပြီးတော့မှစဉ်းစားကြပါတယ်။အဲ့ဒီချိန်မှာပဲအဲ့ဒီဖားအုပ်စုတွေကခုနကထွက်လာခဲ့တဲ့ဖားလေးရဲ့တငယ်ချင်းကဘာပြောလို့ဆိုတော့အဲ့ဒီဖားလေးကတဲ့နားမကြားဘူးတဲ့အဲ့ဒီဖားလေးကဒီအုပ်စုဘာတွေအော်နေလဲဆိုတော့သူမသိဘူးတဲ့ဒီဖားအုပ်စုကအော်နေတာသူကိုဝိုင်းပြီးတော့ကြိမ်ကျင်းနေတာကိုသူ့ကိုအပေါ်ခုန်တက်နိုင်အောင်အားပေးနေတဲ့အထင်နဲ့သူဟာခုံနေတာပါအဲ့လိုခုံလိုက်တဲ့အတွက်လည်းဒီသေးထွင်းတွေကနေပြီးတော့လွတ်မြောက်ခဲ့တာပါဆိုပြီးတော့ပြောလိုက်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့တခါတလေမှကျွန်တော်တို့ကိုမုန်းနေတဲ့လူတွေကျွန်တော်ရဲ့ haters တွေကကျွန်တော်တို့ကိုဝိုင်းပြီးတော့မှကြာရှုံးမှုဒုက္ခရောက်ဖို့ပြဿနာတွေကြုံတွေ့နေဖို့ဝိုင်းပြီးတော့မှကျေးဇူးနေပါလိမ့်မယ်။ဝိုင်းပြီးတော့ပြောနေပါလိမ့်မယ်။အဲ့ဒါတွေကိုဂရုစိုက်နေမယ်။အဲ့ဒီကျေးဇူးအတိုင်းအဲ့ဒီကိုယ့်ကိုဒုက္ခရောက်အောင်ပြောနေတဲ့အတိုင်းလိုက်နေမယ်ဆိုလို့ရှိရင်တော့တေချာပေါ့ပထမဖားလေးလိုပဲကျွန်တော်တို့လူပွားကြီးတဲ့မှာတင်ဆုံးသွားပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကိုယ့်ကိုမုန်းနေတဲ့လူတွေကိုယ့်ရဲ့ haters တွေပြောနေတဲ့စကားတွေကိုကိုယ့်ရဲ့အောင်မြင်ရေးအတွက်တို့ဟာဝိုင်းပြီးတော့မှကိုယ့်ကိုအားပေးနေရယ်ဆိုတဲ့ခံစားချက်နဲ့သာစူးစမ်းကြည့်ပါ။တေချာပေါ့အောင်မြင်မှုဆိုတာရပါလိမ့်မယ်။တခုတော့ရှိတယ်ကျွန်တော်တို့ကိုယ့်ကိုချစ်တဲ့လူတွေစီကတော့ဘာယူရမလဲဆိုတော့ကျွန်တော်တို့ feedback အကြံပြုချက်ယူဖို့လိုပါတယ်ကိုတခုခုလုပ်တယ်ဆိုလို့ရှိရင်ကိုယ့်ကိုချစ်တဲ့လူတွေစီကနေပြီးတော့အကြံပြုချက်တွေ feedback တွေတောင်းပါတို့ရဲ့အကြံပြုချက်တွေအတိုင်းကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုပြုပြင်ပါအဲ့ဒါဆိုလို့ရှိရင်တော့တေချာပေါ့အောင်မြင်ပါလိမ့်မယ်တေချာပေါ့ပျော်ရွှင်ပါလိမ့်မယ်ကျွန်တော်ဆိုလို့ရှိရင်လည်း training တွေပေးတဲ့အခါမှာကျွန်တော် training ပေးပြီးတိုင်းကျွန်တော်ရဲ့သင်တန်းသားတွေကိုကျွန်တော်ဟာ feedback အပြည့်အစုံတောင်းပါတယ်ကျွန်တော်ဘယ်နေရာတွေမှာမှားနေတယ်လဲဘယ်နေရာတွေကိုတိုးတက်ဖို့လုပ်ရမလဲအဲ့လို feedback တွေတောင်းခြင်းအဖြစ်ကျွန်တော်တို့ဘာဖြစ်လဲဆိုတော့အပွဲတဲ့အပွဲပို့ဖို့ကောင်းလာတယ်ဒီတစ်ပွဲဒီနည်းနည်းကောင်းတယ်နောက်တစ်ပွဲဒီထက်ဒီပို့ကောင်းလာတယ်ကျွန်တော်ပြောချင်တာကဘာလဲဆိုတော့လူတိုင်းလူတိုင်းမှာ room for the improvement လို့ခေါ်တဲ့တိုးတက်ဖို့အတွက်နေရာလေးတစ်နေရာတိုးတက်ဖို့အတွက်အခန်းလေးတစ်ခန်းရှိနေဦးမှာပါကိုယ့်ကိုမုန်းနေတဲ့လူတွေ haters တွေရဲ့စကားတွေကိုကိုဟာခွန်အားအဖြစ်နဲ့ယူပါကိုယ့်ကိုချစ်တဲ့သူတွေရဲ့ feedback လို့ခေါ်တဲ့အကြံပြုချက်တွေကိုလည်းယူပါအဲ့ဒါဆိုလို့ရှိရင်တော့အေချာကအောင်မြင်ပြောရှင်ပါလိမ့်မယ်ကျွန်တော်တို့ American rapper Eminem ပြောတဲ့စကားလေးကိုကျွန်တော်ပြောချင်ပါတယ်အဲ့ဒီစကားလေးကဘာလို့ဆိုတော့ကျွန်တော်အခုလိုဘာကြောင့်အောင်မြင်ခဲ့တာလဲဆိုတော့ကျွန်တော်ကိုမုန်းနေတဲ့လူတွေသူတို့ကကျွန်တော်ကိုဘာပြောလဲဆိုတော့မအောင်မြင်နိုင်ဘူးဆိုပြောတယ်အဲ့ဒီသူတို့ရဲ့ပြောတဲ့စကားတွေဟာမှားယွင်းနေတယ်ဆိုတာကိုကျွန်တော်သက်သေပြဖို့စူးစမ်းလိုက်တာအောင်မြင်မှုတစ်ခုကိုရခဲ့တယ်လို့ American rapper Eminem ကပြောပါတယ်အဲ့တော့ဒီဗီဒီယိုအချင်းတွေကျွန်တော်ရဲ့လူငယ်လည်းဘာလို့အောင်လဲဆိုတော့ဒီကနောက်ကိုယ့်ကိုမုန်းနေတဲ့လူတွေဘလို့ပဲတိုက်ခိုက်ပါစေကိုယ့်ကိုဘလို့ပဲဒုက္ခရောက်အောင်ဝိုင်းပြီးတော့ကြောက်တွန်းနေပါသည်သူတို့ရဲ့စကားတွေကိုအတည်ပြုပါတယ်သူတို့ရဲ့စကားတွေကိုခွန်အားဖြစ်တဲ့ယူပြီးတော့ဘွားမှာအောင်မြင်မှုအတွက်စူးစမ်းပါဒီဗီဒီယိုကနေပြီးတော့အကျိုးတစ်စုံတရာရတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပြပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပုံညာလေးအောင်ပါ